ဒီ29ရက်နေ့ဇန်နဝါရီလမနက်ပိုင်းရှိုးပါကောင်းစင်သေးလေးနဲ့ညီလာခံဆိုပြီးကောင်းစင်ပေးထားပါလေမင်္ဂလာပါအားလုံးကျွန်တော်ကနောက်ကြပါပါလေကျွန်တော်အေးဝေါအေးနေလို့ပါကျွန်တော်ငားရဇတိုင်လို့တွေလုပ်ကြတယ်မနေ့ကဆိုရင်တနေ့ကိုမအိပ်လိုက်ရဘူးအဲ့ဒါကြောင့်ကျွန်တော်ဒီနေ့အေးဝါအောင်အိပ်လိုက်တာပါဘူးအေးရကနိုးတော့လေဒီအန်ယူစီစီရဲ့ဒီမနေ့ပိုင်းဖွင့်ပွဲကိုကျွန်တော်အခုလေးနေမဲ့ကျွန်တော်နားထောင်လိုက်တယ်ဒါပေမဲ့အစဆုံးတော့မပြီးသေးပါဘူးအဲ့တော့ဟိုဖွင့်ပွဲမိကွန်နေဖြစ်တဲ့ကိုမိကွန်နိုင်တို့ဦးအောင်ကြည်ညွတ်တို့ခူရဲတို့အိမ်မိကွန်တို့ပြီးတော့နောက်ပိုင်းတွေတော့ကျွန်တော်နည်းနည်းစီပဲကြော်ကြည့်လိုက်ပါတယ်အဲ့တော့ကျွန်တော်လူစုံတက်ဆုံးသောမတ်စ်အန်ဒရူးကိုတိုင်ပါပါတယ်အဲ့တော့စကားတွေဝင်ပြောပေးကြတာဒီကောင်းပါတယ်ဒါပေမဲ့ကျွန်တော်အဆအဆုံးနားမထောင်အောင်သိပါဘူးဒါပေမဲ့ပြည်သူတွေနဲ့အမေးဖြေလို့တဲ့ညီလာခံမျိုးတော့မဟုတ်ပါဘူး။သူသက်ဆိုင်ရာအစုအဖွဲ့ခေါင်းဆောင်တွေကပဲစကားတက်ပြောတဲ့ညီလာခံပေါ့။ဟိုပြည်သူလူတွေအားလုံးပါဝင်ပြီးတော့ဒီဆွေးနွေးနိုင်တဲ့ဒီပန်နယ်တွေနဲ့ဆွေးနွေးနိုင်တဲ့ဒီနိုင်ငံတကာတွေမှာလုပ်တဲ့ပုံစံနဲ့ညီလာခံမျိုးတော့မဖြစ်နိုင်သေးဘူးပေါ့နော်။ဒါတော့ဤပညာခက်ခဲတွေရှိတယ်။ကိုမင်းကိုနိုင်အောင်ပြောနေရင်လည်းဤပညာခက်ခဲကြောင့်ခဏရက်သွားတာတွေရှိတယ်ပေါ့နော်။အွန်လိုင်းကနေလောက်ရအောင်အဲမဲ့ဘလိုပဲဖြစ်ကောင်းပါလေဒီအစုဖွဲ့လေးအစုဖွဲ့လေးရဲ့ဟိုတယောက်တည်းမိကုံပြောတဲ့ပုံစံမျိုးပေါ့နော်ညီလာခံဆိုတာလည်းမိကုံပြောပွဲကြီးပေါ့အဲ့ဒါကလေမြန်မာနိုင်ငံအဆက်ဆက်မှာမြန်မာနိုင်ငံတမိုင်းအဆက်ဆက်မှာဒီလိုပဲပြောကြရတာပဲလေကျွန်တော်မြန်မာနိုင်ငံတမိုင်းဆက်ဆက်မှာပါတီညီလာခံနေလို့တယ်အခုလိုဒီတိုင်းသားညီလာခံတွေလုပ်တယ်အဲကျွန်တော်တို့ဒီသက်ဆိုင်ရာအစုအဖွဲ့တွေကဟိုတတ်မှတ်ထားတဲ့ဖီဂါတွေပေါ့နော်ဘယ်လိုပြောမလဲ targeted ဖီဂါလို့ပဲပြောရမလား alerted ဖီဂါလို့ပဲပြောရမလားထင်ပေါ်ကျော်ကြားတဲ့လူအများစုပေါ့ဒါပဲပြောတဲ့ညီလာခံမျိုးပေါ့ပြောချင်တာကအရာရာကိုအစုဖွဲ့လိုက်အစုဖွဲ့လိုက်ကျွန်တော်တို့ဥဆောင်ရတာကိုဟိုတပိတ်ကော်မတီဆိုရင်လည်းသူတို့ကဥဆောင်ပြီးတပိတ်တွေလုပ်ခဲ့တော့တပိတ်ကော်မတီကပဲတပိတ်ကော်မတီအားလုံးကိုစားဖြစ်သွားတာပေါ့တိုင်းသားစုဖွဲ့ဆိုလည်းဒီတိုင်းသားခေါင်းဆောင်တွေကပဲကိုစားဖြစ်သွားတာပေါ့ဒီနာပြိုတွေပေါ့နော်ဒီဒါပေမဲ့ဟိုပုံစံကဒီလိုပဲယူချေရတာပဲပုံစံကဒီလိုပဲယူချေရတာပဲတရီတချိန်ကဒီမဆလာညီလာခံကြီးကိုကျွန်တော်အမှတ်ရမိတယ်။မြန်မာဆိုရှယ်လမ်းစဉ်ပါတီကလည်းအဲ့လိုညီလာခံနေခဏခဏလုပ်တယ်။ပြီးတော့ဟိုပြည်တော်စုနေအခမ်းအနားတွေမှာလည်းဒါမျိုးညီလာခံနေခဏခဏလုပ်တယ်။အဲ့တော့တရားဝတ်တက်ပြောနောက်တရားဝတ်အဆိုတည်သွင်းနေနောက်တရားဝတ်ထောက်ခံပေါ့ဒါမျိုးတွေပေါ့နော်။အဲ့တော့နိုင်ငံတကာမှာလုပ်တဲ့ညီလာခံတွေကိုကြည့်တော့လေသူကဘယ်လိုတွေလုပ်ကြလဲဆိုတော့ဟိုတလောကလုပ်ခဲ့တဲ့ကျွန်တော်တို့ဒီကဘာလုံးဆိုင်ရာဒီတဘာဝပေါင်းမှုကျင်ထိသိမ်းနေကလစ်ကိုညီလာခံလုပ်ခဲ့တာလေကဘာကောင်းဆောင်တွေကမိကုံတက်ပြောတယ်ညီလာခံတက်လာတဲ့ကုစလေတွေအားလုံးအောက်မှာထိုင်ပြီးနားထောင်တယ်ပြီးမှသူတို့အစုဖွဲ့လိုက်နိုင်ငံချင်းကဆွေးနွေးပွဲတွေလုပ်ကြတာပြောချင်တာကညီလာခံရဲ့သဘောတရားဒီ site line မှာရှိတဲ့ဒီအစုအဖွဲ့တွေရဲ့ဆွေးနွေးပွဲတွေကအလွန်အမတန်ရေးကြီးတာဒီတိုင်းရင်းသားဒီကျွန်တော်တို့ပြည်တွင်းမှာလုပ်ခဲ့တဲ့ပင်လုံပေါ့ဒုတိယကြိမ်ပင်လုံညီလာခံဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာလုပ်ခဲ့တာလည်းဒီသဘောပဲညီလာခံမှာမိကုံးတက်ပြောတယ်နိုင်ငံကောင်းဆောင်ကြီးတွေကစကားပြောတယ်အောက်မှာရှိတဲ့တက်လာတဲ့ဖိတ်ကြားထားတဲ့သူတွေကဘာလုံးကလူတွေကနားထောင်နေပြီးမှဘေးမှာ site line ဆွေးနွေးပွဲတွေလုပ်ကြတာအဲ့တော့
ညီလာခံရဲ့အသက်ကတစ်ခုလုံးရည်ကြီးတယ်ဘေးမှာရှိတဲ့ sideline ဆွေးနွေးပွဲတွေကလည်းပုံပြီးရည်ကြီးတယ်ဘာလို့လဲဒီကျွန်တော်တို့ဒီကမ္ဘာ economic forum တို့ဒီအခုလောက်ရတဲ့ဒီသဘာဝပတ်ဝန်းကျင်ထိသိမ်းညီလာခံတို့ဘေးမှာရှိတဲ့နိုင်ငံခေါင်းဆောင်တွေနိုင်ငံကိုယ်စားလှယ်တွေအစုဖွဲ့တွေကဒီဥပဒေတွေပြဋ္ဌာန်းဖို့အတွက်အသေးအံဆွေးနွေးညှိနှိုင်းကြရတော့တာအဲ့ဒီဆွေးနွေးညှိနှိုင်းမှုကလည်းညီလာခံမဖြစ်ခင်တည်းကတစ်နှစ်လောက်ကြိုတင်ပြီးတော့သူတို့ဆွေးနွေးကြတာတောက်ကြနေ UI မှာတကယ်ပဲစီဝေးရှိတယ်တကယ်လားဗျာကျွန်တော်မသိပါဘူးကျွန်တော်ကမှအရာထားလာတာကျွန်တော်မသိသေးဘူးအဲ့တော့အဲ့လိုမျိုးပေါ့နော်ဟိုစိုင်းလန်စီဝေးတွေဒါကြောင့်ဒီနေ့ကျွန်တော်ပြုလုပ်တဲ့ညီလာခံကတော့အခုကျွန်တော်အကြံပြင်းပေါ့နော်ဒါကနာတော့ဖွင့်ပွဲပေါ့နှစ်နိုင်လောက်ကြာပါတယ်ကျွန်တော်လည်းစာဆုံးနားတော့ဖို့အချိန်မရသေးပါဘူးဒါပေမဲ့ခေါင်းဆောင်ကြီးတွေစကားတွေပြောကြတာပေါ့နော်သက်ဆိုင်ရာအစုအဖွဲ့တွေပြောကြတယ်ပြောတဲ့စကားတွေကလည်းကျွန်တော်အမြင်ကတော့သေစိတ်နားမထောင်လို့ဒီပေမဲ့ကောင်းပါတယ်တကယ်လို့ကျွန်တော်သွားကျင်တဲ့လမ်းကြောင်းပေါ့ဒါပေမဲ့ဒီပြည်သူညီလာခံဖြစ်ဖို့ဆိုရင်တော့ကျွန်တော်စောစောကပြောသလိုဒီအစုအဖွဲ့တွေနဲ့ဘေးမှာအဆူလိုက်အဆူလိုက်စူနီဘွဲတွေရှိဖို့အဲ့ဒါတွေကိုလိုက်တွေလွှင့်ဖို့လဲလိုအပ်မယ်ဒါပေမဲ့အဲ့ဒါမျိုးလုပ်ဖို့ကြတော့လေကျွန်တော်တို့ကနီးပညာအခက်ခဲနေရှိနေတာတော့အမှန်ပဲပြည်သူညီလာခံဖြစ်တဲ့အတွက်ဒီသက်ဆိုင်ရာကိုယ်စားလှယ်ခေါင်းဆောင်တွေရဲ့ပြောတဲ့စကားကပဲဖြစ်တာထက်စာရင်ပြည်သူတွေရဲ့ပါဝင်စူနီမှုတွေ sideline စူနီဘွဲတွေမှာရလာတဲ့ရလက်တွေကိုအင်ညီလာခံကြီးကိုချပြပြီးပြန်စူနီပြတာမျိုးအတိတ်ပဲရှိတယ်ပြောချင်တာကညီလာခံဖြစ်တဲ့အတွက်သက်ဆိုင်ရာခေါင်းဆောင်တွေကစကားတက်ပြောမိကုန်တွေပြောပြီးတော့ပြီးသွားတာမျိုးတဲ့စာရင်ပေါ့နော်ဒါပေမဲ့အဲ့ဒါမျိုးလုပ်ဖို့ကလည်းဤပညာအခက်ခဲအများကြီးရှိမယ်လို့လည်းယုံကြည်ပါတယ်ပြီးတော့ NUCC မှာကျွန်တော်တို့ဒီအားလုံးပါဝင်ဖို့လိုတာပေါ့နော်အားလုံးပါဝင်ဖို့လိုတဲ့နေရာမှာပြည်တွင်းပြည်ပမှာရှိတယ်နိုင်ငံသူနိုင်ငံသားများတွေအားပါတယ်ဟုတ်ပါတယ်ဆက်ပြီးဆွေးနွေးပါပါကျွန်တော်ကဒါကြိုတင်ဝေဖန်တာမဟုတ်ပါဘူးဒါကျွန်တော်မြင်တဲ့အတိုင်းကျွန်တော်ပြောလိုက်တာဟိုဆက်ဆွေးနွေးကြအောင်မယ် live တွေလွှင့်ကြအောင်ပါပါနောက်နေ့တွေလည်းလာအောင်ပါပါဒါပေမဲ့ဟိုပြည်သူတွေနဲ့ဒါလိုက်ထိတွေ့ဆွေးနွေးတာမျိုးတွေလည်းရှိဖို့လိုတယ်ဒါပေမဲ့ပြောဖို့ကကျွန်တော်တို့ကအခုအခက်ခဲဖြစ်နေတာကဤပညာအခက်ခဲပဲအပြည်သူတွေကိုဒါလိုက်ပေးဆွေးနွေးဖို့ဆိုရင်လည်းဒီမှာကျွန်တော်ဤပညာအခက်ခဲနဲ့မိကွန်ဖြေတာတွေပါတယ်လေရှိမှာပေါ့နော်သူအဲ့ဘီတော့နှောက်ရတဲ့လူတွေလည်းပါလာမှာစိုးရင်ရတယ်ပြောချင်တာကဒီမလူလားပဲတဲ့မလူလားတဲ့ပဲကဆိုက်ကလူတွေကဝင်ပြီးတော့ဒီအပြက်တွေဝင်ပြောတာဆဲဆိုတာရိုင်းဆိုင်တာဒါမျိုးတွေလည်းဖြစ်လာမှာတော့စိုးရင်ရတာပေါ့အဲ့တော့မော်ဒီတာလုပ်နေတဲ့ဒီဥစ္စာတွေကိုဖြေမဲ့လူတွေကအဲ့ဒါမျိုးကိစ္စများကိုမသိချင်အောင်ဆောင်ပြီးကိုပြည်သူတွေမေးတယ်မင်းကုန်းတွေလောက်ပဲဖြေတင်တာပေါ့နော်မသိချင်ဘူးကျွန်တော် live ဒီမှာကျွန်တော်အမေးဖြူလို့တို့လို့ပေါ့တချို့မသိဝင်ပြီးတော့အပြတ်ဝင်ရတာကိုကျွန်တော်က neglect ပေါ့နော်လက်လီရှုလိုက်တာဟာမျိုးပေါ့ပြစ်ဖို့တော့လိုတာပေါ့လေဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ညီလာခံအောင်မြင်တာကျေးဇူးတင်တယ်ဒီလိုညီလာခံဖြစ်လာတဲ့အတွက်လည်းကျွန်တော်မြင်ရတော့ကောင်းတယ်ဒါကျွန်တော်ရဲ့အမြင်ပေါ့အဆဆုံးကျွန်တော်နားမထောင်သေးပါဘူးနောက်တစ်ခုကဒါပေမဲ့အဲ့ဒီစကားကိုလည်းကျွန်တော်ပြောသင့်မပြောသင့်စဉ်းစားနေတာပါဒါပေမဲ့အဲ့လိုပြောလိုက်ရင်လေဟိုကျွန်တော်ကမပါပါဘူးပါဖို့လည်းပိုရမရှိပါဘူးဒါပေမဲ့အခုကျွန်တော်တို့ဒီဒေါ်လာရေးမှာနိုင်ငံတကာမှာရှိတဲ့ရောက်နေတဲ့အင်အားစုများရဲ့ဒီဝိုင်းဝန်းကူညီမှုကလည်းအရေးပါနေတာပါဒါပေမဲ့အဲ့လူတွေအားလုံးကလည်းဘယ်သူမှနေရာလိုချင်လို့လုပ်နေတာမဟုတ်ပါဘူးကျွန်တော်အပါအဝင်ပါကျွန်တော်တို့ဒီဟိုဒီစကားကိုကျွန်တော်ရှင်းရှင်းလင်းလင်းပဲပြောပြရစီကျွန်တော်ဒီအရင်တော့ဓာတ်ပုံကိုအရင်မခံပါဘူးကျွန်တော်မိသားစုဝင်နဲ့မိတ်ဆွေများကောင်းကောင်းတည်တယ်ကျွန်တော် Facebook မှာတက်ဖို့အရင်မခံဘူးဟိုဘရောမတက်ဖို့လည်းမတင်ဘူးလူသားထဲမှာလည်းဘရောမကျွန်တော်သွားရင်တင်းတင်းပေါ်ပေါ်မနေဘူးကျွန်တော်ဒီမှမင်းလာဆောင်အခမ်းအနားသွားရင်တော့ကျွန်တော်နောက်ဆုံးဒီနေရာမှာပဲ AC ကုတ်ပြီးနေတာဘယ်လိုပြောမလဲလူသားထဲမှာလည်းရှော့တိုးရှတ်တက်နေကိုကူကူနေတဲ့လူပါ AC စီနေတဲ့လူပေါ့ပြောချင်တာကဒီလို Facebook Live ပြောဖို့ဆိုတာစဉ်းစားမစဉ်းစားဘူးအခုလိုကိုမျက်နှာကိုကြည့်ပြီးအခုလိုက်ထိုင်ပြောနေတာမျိုးစဉ်းစားမစဉ်းစားခဲ့ဘူးဘောရမှာဘရောမလေးရုပ်ဓာတ်ပုံရိုက်မခံဘူးမိသားစုနဲ့ပဲတော်တော်တင်ငင်းချင်းနဲ့ပဲတော်တော်ဓာတ်ပုံရိုက်ကျွန်တော်ကကင်မရာသမားလုပ်ပေးတာဘရောမကျွန်တော်အဲ့ဒီအုပ်စုထဲမှာဝင်ရိုက်မခံပါဘူးအလွန်အမတန်ဟိုတတိထားတာပေါ့နော်ဒါပေမဲ့အခုဒီဒေါ်လာရေးတွေမဖြစ်ခင်တွေကမြန်မာနိုင်ငံအခင်းချင်းကိုဒီဖြစ်ပြီးတော့ဒီ2000
20ရွေးကောက်ပွဲမတိုင်ခင်တည်းကမြန်မာနိုင်ငံသွားနေတဲ့အခင်းကြီးကမမှန်တော့ဘူးဆိုတာသိလာတဲ့အတွက်အဲရနေပြီးတော့ကျွန်တော်စပြီးပြောပြသွားတာပြောချင်တာကစိတ်ကနေအလိုလားပေါ်လာပြီးပြောပြသွားတာအဲရနေမှာဦးတော်လိုင်းကြီးဖြစ်လာတဲ့အခါမှာမိမိစိတ်ကကိုအလိုအလျောက်ဖြစ်လာပြီးတော့ကျွန်တော်အလွန်အမတန်ကြောက်ရွံ့ခဲ့ရတဲ့ဒီကင်မရာရှိမှဦးကျွန်တော်ကိုယ်တိုင်နေ့တိုင်းတနေ့ကိုနှစ်ခါစကားပြောတဲ့အစဉ်အုံဖြစ်သွားတာပြောချင်တာကဘာမြုံလင်းချက်တွေရည်ရွယ်ချက်တွေမှာမရှိပါဘူးအဲ့ဒါကဆိုလိုချင်တာကအခုဒီကျွန်တော်တော်လိုင်းရေးမှာတကယ်လှုပ်ရှားနေတဲ့နိုင်ငံတကာရောက်ဒီထောက်ပို့ကူညီကြတဲ့လူများအများအများရှိတယ်အဲ့တော့နေဦးတော်လိုင်းရေးမှာဒီ NUCC လို့အဖွဲ့အစည်းမှာအဲ့ဒီအဖွဲ့အစည်းတွေကနေပြီးတော့ကိုယ်စားလှယ်တွေကိုလည်းတရားဆွေးနွေးခွင့်ပြုဖို့လိုအပ်တယ်လို့ကျွန်တော်ကတော့အကြံပေးခြင်းတယ်ကျွန်တော်မဟုတ်ဘူးเนาะကျွန်တော်ဒါရှင်းရှင်းလင်းပြောထားတာကျွန်တော်မဟုတ်ပါဘူးတခြားတကယ်လှုပ်ရှားနေတဲ့ကိုယ်စားလှယ်တွေအများကြီးရှိပါတယ်ဂျပန်နိုင်ငံကတောင်ကိုရီးယားနိုင်ငံကယူရီးယားနိုင်ငံကမလေးရှားနိုင်ငံစင်ကာပူနိုင်ငံ UK နိုင်ငံဩစတြေးလျနိုင်ငံ US နိုင်ငံဥရောပနိုင်ငံများပေါ့เนาะတကယ်ကိုထဲထဲဝင်ဝင်ဂျပန်နိုင်ငံမှာထဲထဲဝင်ဝင်ဒီလေဦးတော်လိုင်းရေးမှာအခုကျွန်တော်တို့မရှိမဖြစ်ဖြစ်တဲ့ဒီအသက်သွေးကြောဖြစ်တဲ့ဒီကျွန်တော်တို့ရဲ့ထောက်ပို့လုပ်ငန်းကိုတကယ်လုပ်ပေးနေတဲ့လူတွေလည်းရှိတဲ့အတွက် NUCC မှာအဲ့လိုမျိုးကိုယ်စားလှယ်တွေလည်းထည့်သင်ပါတယ်ဆွေးနွေးပွဲမှာအဲ့လိုမျိုးကိုယ်စားလှယ်များကိုလည်းဆွေးနွေးပွဲသကဝိုင်းမှာဦးဆောင်ပြီးဆွေးနွေးဖို့အတွက်ဖိတ်ကြားသင်ပါတယ်အချိန်ရှိပါသေးတယ်ကျွန်တော်ပြောပြသားပါနော်ကျွန်တော်မဟုတ်ပါဘူးအဲ့တော့ဆိုလိုချင်တာကအဲ့တခုတော့သူဦးဖွင့်ပွဲမှာပါသွားတာမတွေ့ပါဘူးပြောချင်တာကဟိုညီလာခံအနေနဲ့လုပ်သွားတာအားလုံးကောင်းပါလေပြောဆိုတာလည်းအားလုံးစီးလို့တာဒါပေမဲ့ကျွန်တော်ပြောသလိုမိကုံပြောရုံနဲ့လည်းအလုပ်မဖြစ်ဘူးလေဒီဈာထဲမှာဒီပြည်သူဆန္ဒတွေနဲ့ပြည်သူတွေနဲ့ထဲထဲဝင်ဆွေးနွေးနိုင်ဖို့ချပြနိုင်ဖို့ဒါလေးတွေလည်းလိုအပ်ပါတယ်နောက်မို့ရင်တစုတစ်ဖွဲ့ရဲ့သဘောထားတွေပဲဖြစ်သွားနိုင်ပါတယ်နောက်မို့ရင်လည်းတူတရားရဲ့သဘောထားတွေလည်းဖြစ်သွားနိုင်ပါတယ်ပြောချင်တာကဒိဗေပြီးွားတယ်ဒီအားလုံးလက်ခံနိုင်တယ်ဟိုဒိဗေပြီးွားတယ်အားလုံးလက်ခံနိုင်တယ်ယုတ်တိရှိတယ်လှုပ်လို့ရတယ်လှုပ်လို့လည်းဖြစ်မယ်ဆိုတော့ဟာမျိုးဖြစ်ဖို့လိုပါတယ်လူကြားကောင်းအောင်နိုင်ငံရေးစကားတွေစကလုံးကြီးစကကြီးတွေထိုင်ပြောနေတဲ့ဒီဟိုဟိုဒါပြောမယ်ညီလာခံကြီးမဖြစ်သင့်ပါဘူးပြောချင်တာကဟိုစကလုံးကြီးတွေစကလုံးကြီးအကြီးကြီးတွေဟိုဘာမှလည်းဖြစ်လာတာမရှိဘူးရုံလုံးအဲ့ဓာမျိုးတွေတဲ့ယုတ်တိယုတ်တာရှိတဲ့လူတွေအလုံးနားလည်နိုင်တဲ့ရိုးရိုးတမန်ပြည်သူပြည်သားများအလုံးနားလည်နိုင်တဲ့စကားလုံးများနဲ့ရိုးရိုးသားသားရှင်းရှင်းလင်းလင်းအစဲဆိုမပါနော်ဒီအမှန်ရင်ကျေးသောစကားလုံးများနဲ့ပြည်သူလေးတွေလက်ခံနိုင်တဲ့ပြည်သူအလုံးနဲ့သဘောတူမြဲစကားလုံးမျိုးတွေပြောဆိုဖို့လိုအပ်ပါတယ်ဟိုတမနာမိကုံပြောတယ်ဆိုပြီးတော့ဟိုစာရွက်ကြီးဖတ်ပြပြီးတော့ဟိုဟိုကျွန်တော်ပြောမယ်မြဝတီမှာဟိုနှစ်ဆက်ဆက်ကပြောခဲ့တဲ့စကားလုံးတွေနေတော့မလုပ်ပါနဲ့ဂျင်းလေးကစကားပြောပါစာရည်ကြီးတွေဖတ်ပြတဲ့စကားမျိုးတွေနေမလုပ်ပါနဲ့ဟိုကြိုတင်ရေးထားပြီးတော့စကားလုံးကြီးတွေနေဟိုဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့ဂျုံမိုင်ရှင်ကြီးများတစ်ခေတ်လုံးလုပ်ခဲ့တယ်ဟိုမဆာလာညီလာခံမျိုးလို့ပြည်တော်စုနေအခမ်းအနားလို့ဘာမျိုးမဖြစ်ပါစေနဲ့ဒါကျွန်တော်အဲ့လိုပဲယူစားတယ်ရင်ထဲကလာတဲ့စကားလုံးတွေနဲ့ရိုးရိုးသားသားစကားလုံးရဲ့များနဲ့ပဲပြည်သူကိုအားနဲ့မှန်နဲ့ချပြပါပြည်သူကအားနဲ့မှန်နဲ့အဲ့လိုပြောမဲ့စကားလုံးတွေကိုနားထောင်မှုစောင့်နေတာပြည်သူကိုခေါင်းဆောင်မှုအမှန်တကယ်ပေးနိုင်တယ်အားနဲ့မှန်နဲ့เนาะကျွန်တော်ပြောတာရိုးရိုးသားသားရင်ထဲကလာတဲ့အယက်သားစကားနဲ့အထူးသဖြင့်ဘုန်းငါးပြောတယ်လို့ဘုန်းကကျွန်တော်ကဒုတိယကိုပုဂ္ဂိုလ်တရားကိုမန်ရှင်မလုပ်ချင်ဘူးခင်ဗျာအဲ့ဒါပါစင်နေရန်ကြတယ်တို့တော်လေသူ့ရဲ့စကားတွေကိုကြည်လိုက်သူရင်ထဲကတကယ်ပြောနေတာတော့ရူးရူးသားသားစကားလုံးတွေချပြောနေတာဘာသာဥစ္စာတဲ့မှာလူကြားကောင်းအောင်စကားကြီးစကားကြဲတွေနဲ့စကားလုံးကြီးတွေနဲ့ဟိုအဲ့ဒါမျိုးပေါ့နော်ဒီဥတ္တမရပဲဖြစ်ဖြစ်ဥကြီးချုပ်ပဲဖြစ်ဖြစ်ဥအောင်ကြီးညော့ပဲဖြစ်ဖြစ်သူတို့ပြောနေတဲ့စကားတွေကမဆာလာခေတ်ကဒီကျွန်ပိုင်ရှင်ကြီးတွေပြောနေတဲ့စကားလုံးတွေအတိုင်းဖြစ်နေတာဝမ်းနဲ့ဝေရတွေ့ရတယ်။
လွတ်လွတ်လပ်လပ်ပြောပါသူတို့ရင်ထဲမှာဖြစ်တတ်တယ်သူတို့လည်းပြည်သူတွေကပြည်သူပဲဒီယာတူကိုရသွားလို့ငါတို့ကကြီးကျယ်သွားပြီငါတို့ကမြင့်မြတ်သွားပြီငါတို့စကလုံးကြီးကြီးတွေပြောရမယ်ဆိုတဲ့အပြောဆိုမျိုးထက်ကျွန်တော်တို့ညီလာခံရဲ့တန်ဖိုးဒီတက်ဒီ NUCC ရဲ့တန်ဖိုးကိုကျွန်တော်တို့ပြည်သူတွေအသိဆုံးဒီစကကြီးစကကြီးပြောမှလူရှိန်အောင်ပြောမှတမိုးရှိတာမဟုတ်ဘူးကျွန်တော်တို့ရင်ထဲကနေပြီးတော့ရိုးရိုးသားသားစကလုံးများနဲ့ပြည်သူကိုနားလည်ပြီးပြည်သူကိုအားပေးမယ်ပြည်သူအားရှိစေမယ်စကလုံးများကိုဆွေးနွေးဖို့လိုအပ်တယ်ကျွန်တော်တို့အားလုံးလက်ခံနေတမိုင်းချောင်းတွေတမိုင်းချောင်းတွေအာတို့ကဒီအဖွဲ့စီကဒါလုတ်ခဲလို့အဲ့ဒါကလာဒီမာတွေလာမရှိပြနဲ့အချိန်ကုန်နေပြောချင်တာကသူတို့ရဲ့နောက်ကြောင်တမိုင်းကိုထုတ်ပြန်လိုက်ဥမာဒီတပိတ်ကော်မတီရဲ့သူရာဇဝင်သိချင်းအဲရာဇဝင်ဒါကျွန်တော်တို့ဒီမှာလာပြီးအထုတ်ပတ်တိဖတ်ပြနေတာလည်းမဟုတ်ဘူးလေပြောချင်တာကဘာပြောမလဲသူတို့9မိနစ်အချိန်ရအဲ့ဒီ9မိနစ်အချိန်မှာပြည်သူထိအောင်ဘာပြောမလဲတိုက်ပြည်ကိုထိအောင်ဘာပြောမလဲအဲ့ဒါကအရေးကြီးတာဒါကြောင့်ပုပ်ပွေလင်းလင်းမဲ့ဝေဖန်မရစေဟိုသူတို့ဟိုဘယ်လိုမျိုးစက္ကူဦးတွေခန်းနေဟာတက်ရလာခဲ့တော့မြို့သားညူညူအချိုးရဝန်ကြီးများဝန်ကြီးဖွဲ့များအားလုံးအဲ့ဒါတွေအားလုံး10မိနစ်ကုန်သွားပြီအချိန်ကတန်ဖိုးရှိတယ်အဲ့ဒီအကစားကားကိုပြည်ဘယ်ပြည်သူမှလည်းနားရဲမဝင်ဘူးဒီပရိသေရစကားများနဲ့အရေးမကြီးတော့ဘူးဒီချိန်မှာတော်လန်ရေးကာလဖြစ်တဲ့အတွက်ပြည်သူတွေကိုနားတဲ့ကိုတက်တဲ့ဝင်မဲ့တာမန်စကားများကိုသုံးပေးပါဘာဖြစ်လို့လဲပြည်သူတွေအဲ့ဒါမျိုးပဲကြားကျင်တယ်ပြည်သူတွေကခေါင်းဆောင်တွေကိုလိုချင်တာပြည်သူတွေကငါတို့ရှိရနေဘလို့မရက်ပြီးတော်လန်ကြီးကိုဘလို့အသက်ဆုံးပြီးသွားမှာဒါမျိုးတွေကိုပဲကြားကျင်တာပြည်သူညီလာခံခေါ်တာဖြစ်တဲ့အတွက်ဒါအစည်းအဝေးခေါ်တာမဟုတ်ဘူးတဲ့ဗျို့ဟိုတရားတော်တရားဘရိတ်တွေရစကားတွေနဲ့ဟာလေတစ်ခါတက်ကဝေဖန်နေတာဘသူဘသူမှလာပြီးတော့ဟိုခတ်ရမှာမဟုတ်ဘူးဒါဒီမိုကရေစီစနစ်ဒါဘရင်စနစ်မဟုတ်ဘူးဟာတော့တဲ့ရောက်လာတဲ့သမဏကြီးများတဲ့ကောတော့ဝန်ကြီးချုပ်များနဲ့တကွာဂျန်နီများအားလုံးကိုအာကျေးဇူးတင်ပါတယ်ဘာညာအဲ့ဒါတွေနဲ့စပြီးတော့ဟာကျွန်မကတော့ကျွန်တော်ကတော့ဟာဘယ်အဖွဲ့ကနေပြီးတော့ဟာဘယ်လောက်ခဲ့တယ်ဘယ်တိုင်းပင်ကောက်စီဘယ်လောက်ရတယ်အဲ့ဒီရာဇဝင်လာမခင်းနဲ့အဲ့ဒါစိတ်လည်းမဝင်စားဘူးဘာပြောပြမလဲပြည်သူကိုဘလို့ဥဆောင်ပါလဲ။ဘာလုပ်ပါလဲ။အယက်သားစကားနဲ့ပြော။တဲ့ပြော။စာသာသင်ပိသာသင်နဲ့စာရေးဆရာလာမလုပ်နဲ့စာရေးဆရာလို့ကိုယ်ကိုစာဟုတ်တည်းဆိုလိုချင်တာကဆိုလိုချင်တာကပြည်သူတွေအားလုံးဒီနေ့ဘာလုပ်ချင်နေလဲ။ပြည်သူတွေအားလုံးဒီနေ့တော်လိုင်းကြီးမှာဘာဖြစ်ချင်နေလဲ။အဲ့ဒါပဲပြည်သူကသိချင်တာ။ပြည်သူရင်ကိုထိနိုင်တဲ့စကားမျိုးကိုပြောပါ။ဂုံဖော်ပြီးတော့ဘာလီလုတ်ခဲ့တယ်ဘယ်အသိန်းကဘယ်ဥက္ကဋ္ဌအဲ့ဒါကြီးဘယ်သူမှစိတ်မဝင်စားဘူး။ပြောချင်တာကအဲ့ဒါတွေအားလုံးကိုသူတို့ညီလာခံမတိုင်ခင်တည်းကထုတ်ပြန်ထားမှာ။ဒါတွေအစီအစဉ်ရှိမယ်ဒါတွေအစီအစဉ်ရှိမယ်ထုတ်ပြန်ပေးထားမှာ။ပြီးမှဆွေးနွေးကြမယ်။လူရင်ကိုပြောပြည်သူရင်ကိုထိနေတဲ့စကားများကိုပြောပြီးမြတ်များပြောပြီးပြည်သူကဒါပဲကြားချင်တာ။ပြတ်ဘာပြုတ်လို့လဲဒီလိုညီလာခံတွေလုတ်ပြီးတော့ဟိုးအရှိမှလည်းလုတ်ခဲ့ပြီးတော့အထူးသဖြင့်မဆလာညီလာခံတွေမှာအပြောတွေနဲ့လုတ်ခဲ့ပြီးတော့မြမဆိုရှင်လမ်းစဉ်ပါတီပိုးတောင်ဆိုသေးတယ်ပြောချင်တာပြည်သူနဲ့ဝေးကွာနေတဲ့ခေါင်းဆောင်ဆိုရင်အလုံးမဖြစ်ဘူးပြည်သူတွေနဲ့ဘာသိချင်နေတယ်လဲပြည်သူတွေနဲ့ဘာခံစားနေရတယ်လဲဘာဖြစ်တင်တယ်လဲအဲ့ဒါကိုသိအောင်ပြောနိုင်တဲ့ခေါင်းဆောင်မျိုးလိုချင်တယ်ကျွန်တော်လည်းမလုပ်နိုင်ပါဘူးเนาะဒါကျွန်တော်ဖွပ်ပဲလင်းလင်းပဲပြောတာဒီနေ့ဘာတွေဖြစ်နေလဲဒီညီလာခံမှာဘာလိုအပ်လဲအဓိကညီလာခံမှာလိုအပ်တာဘာလဲဖွဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေအဲ့ဒီအခြေခံဥပဒေကိုစိုက်လိုက်နေမှာဆွေးနွေးရမှာရပြီလားကျွန်တော်တို့ညီလာခံမှာရပြီလားရသင့်ပြီလားအဲ့ဒါကိုပြောရမှာပြည်သူကဒါကိုသိချင်တာကဲဒီတော်လိုင်းရွတ်ဘယ်လိုဆက်သွားမှာလဲဒီနေ့တော်လိုင်းရင်အနေထားဘယ်ရောက်နေလဲဘာဆက်လုပ်ထားလဲ NUCC ကဘာလုပ်နေလဲအဲ့တော့ဘာလုပ်ပေးမလဲပြည်သူကိုဒါတွေချပြရမှာဒီလိုကဒါပဲသိချင်တာဒီလိုကဒါပဲသိချင်တာဟာဖွဲ့စည်းပုံအခြေခံဥပဒေလူရမယ်ဟာတိုင်းသားစည်းလုံးမျိုးအဲ့ဒါဒီအားလုံးသိပြီးသားလीသိပြီးသားလို့ပဲဒီငယ်လာငယ်လောက်တာပဲယနေ့တော်လိုက်ရင်မှဘာလုပ်နေလဲဘာဆက်လုပ်မလဲဘာဖြစ်မလဲပြည်သူရင်ထဲကိုတက်တက်ပြောနောက်ပြည်သူဘာသိချင်နေလဲပြည်သူအခက်ခဲရဘာရှိနေလဲကျွန်တော်တို့အခက်ခဲရဘာလဲတို့မဘာလုပ်ပေးမလဲအရက်ပြောပြောပါကျွန်တော်တတိထားမိတာကြာပြီ NUG ကဒီ NUG ကဟောဒီအစိုးရဝန်ကြီးတွေကဟိုခေတ်က
မဆလာခေကြီးဒီမှာမြန်မာတိုင်းမှာသတင်းကြေညာတယ်လို့ပဲဥနေဝင်ဆိုရှယ်လစ်ခေကဆိုရှယ်လစ်ပါတီကြီးပြောနေတယ်လို့ပြောနေတာတွေများကြပြီတက်တယ်ပြောပါဒါကိုဆိုလို့ကျင်တာမှာကျန်တာအားလုံးကောင်းပါတယ်ဟိုပရိသေရစကားများအထူးသဖြင့်ရှောင်းပါလိုရင်းပွိုက်ကိုပြောပါဒါဖြစ်လို့လေပြည်သူတွေအားလုံးယူသသာသိချင်တယ်ယူသသာလည်းအားပေးချင်တယ်ပြီးတော့ပြည်သူတွေ contact လုပ်လို့ရအောင်လုပ်ပေးပါဒီပညာအခက်အခဲရှိမှန်သိပါတယ်ကူညီပါပြည်သူ့ကိုဘုအချိန်ပေးရမှာတို့ချင်းချင်းဆွေးနွေးတယ်လေဆွေးနွေးပွဲပုံစံမျိုးပြရမှာတယောက်အတက်လည်းအပြန်အလှန်ဆွေးနွေးတဲ့ပုံစံမျိုးလည်းပြသင့်တာပြောချင်တာစာအုပ်ကြီးတွေကနေရောစာရွက်ကြီးတွေရေးပြီးယူလာပြီးတော့ဒီမှာလာပြီးတော့ခေါင်းစဉ်ဖတ်ပြတာဟာမျိုးတော့အတိတ်ပဲမရှိပါဘူး။ဒါဒီမြန်မာဆိုရှယ်လန်းစင်ပါတီရဲ့မဆလာတွေအာနာရှင်တွေတတ်တက်လုံးလုပ်ခဲ့တဲ့ညီလာခံကြီးတွေဖြစ်သွားမှာ။ဒါကျွန်တော်တို့ကကောက်ကောက်မှန်ပြီးတဲ့ပြည်တော်စုနေခံလား။တိမ်တရားမတက်မနေရ။ဂျိုက်ဆန်ကူကြီးမှလုပ်ခဲ့တာ။အဲ့တော့တိုင်းသားအလုံးအစုံပါတာကောင်းပါတယ်။တိုင်းသားတွေအားလုံးလည်းလူကြီးလူကောင်းတွေအများကြီးပါပါတယ်ခေါင်းဆောင်တွေအားလုံးပါတယ်ကောင်းပါတယ်ဒါပေမဲ့ပြည်သူညီလာခံလို့ခေါ်တာဖြစ်တဲ့အတွက်ခေါင်းဆောင်တွေကြီးပဲစကားပြောကိုဆက်လက်တက်လှုပ်ထားတဲ့တာဂက်တက်လှုပ်ထားတဲ့အုပ်စုတွေကခေါင်းဆောင်တွေပဲစကားပြောတာမျိုးဖြစ်တာတဲ့ဒါလည်းအဲ့လိုပဲပြောရမှာပါဒါဒီနိုင်ငံတွေမှာလည်းဒီလိုပဲသုံးတာပါပဲခေါင်းဆောင်ကမ္ဘာခေါင်းဆောင်တွေပဲတက်ပြောတာပါပဲဒါပေမဲ့ तू ပြောတဲ့စကားက तू အစုဖွဲ့ရနေပြီးတော့တာဝန်ယူထားတဲ့စကားပေါ့ဟိုရည်ဘူးရကြတဲ့စကားတဲ့အမဒီစုဖွဲ့ကိုလာပြီးတာဝန်ယူထားတဲ့လူကသူ့စုဖွဲ့ကဒါကိုတကယ်လုပ်မယ်ဆိုတဲ့ဟာမျိုးပေါ့သူတို့ဒါဆွေးနွေးမှုရထားပြီးသားပေါ့။မဒီဥပဒေကိုဥမာဟိုဟာဒီပေါ့ကဘာပအောင်ချင်းထိမ့်သိင်းနဲ့ပတ်သက်ပြီးဒီကြောင်မှုသေးကို2040မှာသူ့နိုင်ငံကလုံးဝမသုံးတော့ဘူးရှော့ချလိုက်ပြီးဆိုတဲ့ဟာမျိုးကိုသူလာတက်ပြောတာ။ဒါမျိုးကကြတော့သူ commitment ဂတိကဝတ်လာပေးတာ။ဒါဦးညီလာကနေမှပြောတာ။ဥမာအခွန်ကိုဘလောက်လျှော့ပေးလိုက်မယ်ဒါမျိုး commitment လာပြောတာ။အဲ့ဒါမျိုးဆိုရင်အဲ့ဒါမျိုးကိစ္စကိုပြောမဟုတ်ဘူးဆိုရင်မိမိရဲ့သဘောထားဖြစ်တင်တာကိုတင်ပြဆွေးနွေးဒါမျိုးတွေဖြစ်တင်တာပြောချင်တာကပြည်သူတွေထိမဲ့စကားကိုညီလာကမှဟိုညီလာကဖြစ်ုံဇာရွက်ကြီးတွေဖတ်ပြပြီးတော့ဆိုရင်တော့ကျွန်တော်ထင်တာတော့ပြည်သူကိုမဖန်ဆားနိုင်ပါဘူး။ဒါတော့ကျွန်တော်ဒါတော့ကျွန်တော်အဆဆုံးနားမထအောင်သိပါဘူးเนาะအဲ့တော့ဟိုမြမအတန်မှာပုံစံတွေကိုမဆလာတွေလုပ်တဲ့ပုံစံတွေအခုဒီပြီးခဲ့တဲ့လွှတ်တော်မှာဟိုဥအောင်ကြည်ညိုတို့ဟိုဘယ်လိုပြောမလဲဟိုဒီစစ်သားတွေလုပ်ခဲ့တဲ့လွှတ်တော်မှာဟိုဘာလဲဝန်ကြီးချုပ်တို့လွှတ်တော်ဥက္ကဋ္ဌတို့ဒီစာရွက်ကြီးတွေကင်ပြီးတော့ဘာတွေပြောနေကြမှန်းမသိအဲ့ဒါမျိုးပုံစံပြည်သူကမုန်းနေလားပြည်သူကဟိုလက်မခံကျင်တော့ဘူး나ကြပြင်ကတ်နေပြီပေါ့ပြောချင်တာကတဲ့ပြီးတော့တဲ့ပြီးတော့ဒါကိုဆိုလို့ချင်တာဘာလို့တော့ဥကကျွန်တော်တို့ကပြည်သူတော်လိုင်းရေးပြည်သူတော်လိုင်းရေးနော်ကျွန်တော်ပြောထားပြီးသားဒီခေါင်းဆောင်တွေအားလုံးကပြည်သူကခံထားတာပြည်သူကမဲပေးထားတာပြည်သူကိုစားလုပ်နေတာအဲ့တော့ဒီကျွန်တော်ပြောလဲကျွန်တော်စကားပေါ့လေဒါငါစကားနွားရဖြစ်မှလဲကျွန်တော်ကစူးရင်ပါလေဒါအမှန်တရားပြောတာဒါကျွန်တော်ရရှုတော့ပေါ့ဒါပေမဲ့ဟိုညီလာခံလုတ်ပေးတာကျေးဇူးတင်နေညီလာခံလုတ်နေတာကိုလဲအားပေးတယ်ကျေးဇူးလဲတင်နေညီလာခံမှာအခက်အခဲမျိုးစုံကြားကနေပြီးတော့ကျွန်တော်တို့ခေါင်းဆောင်တွေဟိုခေါင်းဆောင်တွေပါဝင်ပေးတာလဲကျေးဇူးတင်တယ်ဒါတို့အခက်အခဲရှိတယ်ဆိုတာသိကြတယ်ကိုမင်းကိုနိုင်ပြောနေနေတော့ဒါလိုင်းတစ်ချက်ပြတ်သွားသေးတယ်ဒါပေမဲ့လည်းအတက်နိုင်ဆုံးဝိုင်းလုပ်ပေးကြပါဆိုလိုချင်တာကဟိုတနည်းအားလို့အခမ်းအနားမျိုးပေါ့နော် DJ channel တွေကလုပ်တဲ့အခမ်းအနားမျိုးဆိုရင်တို့မပြတ်ဘူးပဲအဲ့ဒါမျိုးအတက်နိုင်ဆုံးစီစဉ်ပေးကြပါပြည်သူတွေပါဝင်ခွင့်ပေးပါပြည်သူတွေကိုရိုးရိုးသားအကြက်သားစကားတွေနဲ့စကားသုံးပေးပါမမရေအမရေအစားပိုင်းမှာတို့မိတ်ဆက်နေကြတာတို့စာရွက်ကြီးတွေဖတ်ပြနေကြတာဘာဖြစ်လို့တို့အဲ့ဒီအတွေးခေါ်တွေနဲ့တို့လုံနေလဲကျွန်တော်စဉ်းစားလို့လည်းမရဘူးခင်ဗျအဲ့ဒါကိုတို့က
အခမ်းအနားလုပ်တယ်လို့ထင်နေကြတာပြောချင်တာကလိုအပ်တာကိုလိုအပ်တဲ့အတိုင်းအချိန်ကိုအချိန်ကိုအကျိုးရှိစွာနဲ့ဗမာလိုပြောရင်တော့ဒီခမ်းအနားတွေကိုလုပ်တဲ့အခါမှာဒီ timing လို့ခေါ်တာပေါ့နော်ဘသူကဘယ်လောက်ပြောမလဲဘယ်လောက်10မိနစ်ပြောမလဲအဲ့ဒီစီဘာတွေလုပ်မလဲအဲ့ဒါမျိုးတွေကြိုးတွေစီစဉ်မှုတွေလေအားနေတာပေါ့အားနေရတဲ့အကြောင်းကြီးကလည်းတော်လိုင်းရေးကာလဖြစ်လို့ပေါ့ဥမာအခုကျွန်တော်တို့ citizen ဟိုဒီမှာဒီ citizen day တွေကျွန်တော်တို့ live ပြသွားတယ်လေကျွန်တော်တို့ show တွေလုပ်တာအဲ့ဒီ show တွေကတို့ကလားနဲ့ချီပြီးတော့ဘယ်သူကဘာပြောမလဲ10မိနစ်2မိနစ်အဲ့ဒါစက္ကန့်ပိုင်းမိနစ်ပိုင်းနဲ့များဒီ show တွေကိုတို့အဖွဲတစ်ဖွဲကကြိုးတင်စီစဉ်ထားတာဒါတော့ဒီနိုင်ငံတွေမှာလုပ်ကြတာပေါ့နော်ပညာရှင်တွေလုပ်တာပြောချင်တာလူကျင်တဲ့ point ကိုလူကျင်တဲ့ point တွေကိုပဲတင်ပြသွားတာလူတယောက်က10မိနစ်ပြောခွင့်ရမယ်ဆို2မိနစ်အတိရအောင်ပြောဥမာကိုတလောကလောရတဲ့ global citizen လေ show တွေ Paris မှာလုပ်တယ် UK မှာလုပ်တယ် New York မှာလုပ်တာဒါမျိုးတွေအခမ်းအနားတွေလုပ်ဖို့ကလည်းဟိုကျွန်တော်တို့မှာနည်းပညာအားနေတာတွေရှိတာပေါ့ပြောချင်တာကလိုအပ်တဲ့ day ပဲပြောပြည်သူရင်ကိုထဲ့မဲ့စကားပဲပြောတိုင်းဝိုင်းပြီးတော့ဟိုဂုံဖော်နေတဲ့စကားတွေရာဇဝင်တဲ့နေတဲ့စကားတွေသူ့ရဲ့တမိုင်းကြောင်းတွေဘယ်သူမှမသိချင်ဘူး။တော့ဒီလာကန်လောက်ရတဲ့အကြောင်းရင်းတွေလည်းဘယ်သူမှမသိချင်ဘူး။ဟိုတရားတော်တရားမိတ်ဆက်နေတာဟိုအဖွင့်မှာစကားပြောနေတာတွေဘယ်သူမှစိတ်ဝင်စားဘူး။တစ်ခွန်းတစ်ခွန်းပြောရင်ရပြီ။အဲ့တော့ဟိုမဆလာရဲ့အရင်ငွေတွေအာနာရှင်များရဲ့အရင်ငွေတွေပုံစံနဲ့ဒီလာငန်ကြီးတွေမလုပ်ပါနဲ့ဒါဆိုတော့အဲ့ဒါဒီအားလုံးကြီးပြည်သူကမကြိုက်တော့ဘူးကိုကကိုတီထွင်ပြီးတော့ပြောတင်တာပြောပြပါဆွေးနွေးပွဲကညီလာငန်ဖြစ်တဲ့အတွက်ပြည်သူတွေပါဖို့လိုအပ်တယ်ပြည်သူရင်ကိုထိမဲ့စကားတွေပြောဖို့လိုအပ်တယ်အဲ့တော့ဒီအစုဖွဲ့တွေကဒဲပြောပါဒဲကိုဆွေးနွေးပါများများပါဖို့လိုအပ်တယ်ပြောချင်တာကဒီအစုဖွဲ့ကလူကဥမာဟိုတပိတ်ကော်မတီတခုရဲ့လူကဒါတိုက်ဝန်ကြီးချုပ်ကိုတမ်းမိလိုက်မယ်ဒါပြန်ပြန်လှုပ်လို့ရသလားဟာဝန်ကြီးချုပ်ကတမ်းဖြေမယ်ဒါမျိုးကိုသွားကျင်တာဒဲမေဒဲဖြေအိမ်မှာတက်လာညီလာငါတက်လက်လက်လူကတယောက်တိုင်ပေထားပြီးစာရွက်ကြီးဖတ်ပြပြီးတော့ပြီးသွားတာမျိုးတဲ့ဟာအဲ့ဒီထဲမှာရှိတဲ့အဖွဲတစ်ဖွဲကလူကကိုမင်းကွန်နိုင်ဒဲမေမယ်ဒဲဖြေမယ်ဘယ်သူလဲပြည်သူကိုစားမေးမယ်ပြည်သူကိုစားဆွေးနွေးမှာပုဂ္ဂိုလ်ရလဲအားနေအောင်မလုပ်ဘူးဒါကိုဆိုလို့ကျင်တာပေါ့နော်ဒါမဲ့ဒါကျွန်တော်ရဲ့ shoot out တခုတည်းပါဒါမဲ့ကျွန်တော်ပြောသလိုပဲလုပ်ပြီးတဲ့လူများကိုကျေးဇူးအများကြီးတင်ပါတယ်ဒီညီလာခံဖြစ်မြောက်ဖို့ကျင်းပပေးတဲ့အခက်အခဲများစွာအများစွာနဲ့ကျင်းပပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဒီကောင်းဆောင်များကိုလည်းကျေးဇူးတင်ပါတယ်မမေဖို့ကပြည်သူကောင်းဆောင်ပါဟုတ်ပါတယ်အစိုးရပဲအရေးပဲမြေပြင်လှုပ်ရှားမှုပဲထောက်ပံ့ရေးပဲပတ်စုံစည်းနာမျိုးဖြစ်နိုင်ပြန်ဆက်ပြီးပြည်သူလူထုကဆွဲခိုင်ပါပါတဲ့အခုအထိတ်မှန်အခမ်းအနားပရိုဂရမ်ကြီးအခုချိန်မှာလူထုကစိတ်ဝင်စားပါဘူးအမှန်ပါပဲဟိုအခမ်းအနားလုပ်တယ်လို့အခိတ်မှန်လုပ်တယ်လို့ဘယ်သူမှစိတ်ဝင်စားဘူးဘာလုပ်နေလဲဘာဖြစ်တယ်လဲဘာဒီစီးလုံးတာလဲဘယ်လောက်ဘယ်သူပါဖို့လူတယ်လဲဘာလို့မပါသေးတာလဲဒါမျိုးတွေသိချင်တာဟိုစာရွက်တွေကြိုင်ကြိုင်ပြီးတော့တခါလာလဲဒီအင်တာဗျူးတိုင်းမှာဒီလူတွေပဲဒီလူတွေပဲစာရွက်တွေတက်တက်ပြပြီးဖတ်ပြတဲ့ဟာမျိုးကိုပြည်သူကစိတ်ဝင်စားဘူးအဲ့တော့အချိန်ရှိပါသေးတယ်အခုကိုမေကွန်နိုင်တို့လည်းကြားနိုင်ပါစေအဲ့ဒီ ANUCD ကပုံကူများလည်းကြားနိုင်ကြပါစေအချင်းရှိပါသေးတယ်အလွန်အမတန်တန်ဖို့ရှိတယ်ကျွန်တော်တို့ရဲ့ညီလာခံကြီးကိုအိပယ်ရှိရှိလေးလုပ်ပေးကြပါပြည်သူကြားကျင်တာပြည်သူသိကျင်တာပြည်သူဘာတွေသိကျင်နေလဲကြားကျင်နေတာအဓိကပါဟိုဘယ်လိုပြောမလဲ formality တွေနည်းနည်းလျှော့ပါ informal လုပ်ပါဘာမှလို့ပြောရင်တော့အင်္ဂလိပ်လိုပေါ့ formality ဆိုတာပုံမှန်လုပ်စည်းဝေးတွေအထက်အနာနိုင်ငံတော်အဆင့်အခမ်းအနားတွေမှာ formality သိတယ်မှာအဲ့ဒါတွေခုနဖယ်တာပါဒါတော်လိုင်းရေးကလား informality လုပ်ပါအာဒီကောင်းဆောင်အမကင်းဒီကောင်းဆောင်ဟုတ်ကဲ့ခဏလေးစကားပြောပြီးပြီးသွားပြီအာဥက္ကမြေထုံခဏစကားပြောဟုတ်ပြီပြောအဲ့လိုမျိုးပြောပြီးလားဆွေးနေကြညင်းကုန်ကြပြောဆိုတော့ပြည်သူတည်းတည်းမဲ့စကားပြောပြည်သူဘာလို့ခြင်းလဲဘာဖြစ်ခြင်းလဲအဓိကပြည်သူနဲ့ contact ရှိဖို့လိုတယ်သ
တို့ရောတို့ပြောချင်တာပြောပြီးတော့တို့လုတ်ချင်တာလုတ်ရတယ်ဆိုတော့စာရွက်ဖတ်ပြပြီးမှာတော့ target တက်လုတ်သွားမှာတော့ဘာထူးလဲတို့အစည်းအဝေးလုပ်ပြီးကျွန်တော်တို့ဇင်းထုတ်ပြမိလိုက်ပြီးပြီပေါ့ညီလာခံဖြစ်တဲ့အတွေ့ပြည်သူနဲ့ထိတွေ့ဖို့လိုတယ်ပြည်သူပါဖို့လိုတယ်အစုဖွဲ့တည်းရှိဖို့လိုတယ်ညင်ညာကုံကြဖို့လိုတယ်ပြောချင်တာညင်ညာကုံကြရမှာနော်ဘတော်မှလူသားဆိုတာသဘောထားတစ်ပြုတည်းဘလုံးမဖြစ်နိုင်ဘူးလူသားအလုံးသဘောထားတစ်ခုတည်းအောက်ကသွားနေပြီအဲ့ဒါဒီမိုစီမဟုတ်တော့ဘူးအဲ့ဒါအာနာရှင်ပဲသဘောထားမတူတာရှိရမှာရှိကိုရှိရမှာအဲ့တော့တရားတော်သဘောထားတွေအလုံးဆွေးနွေးကြွက်တွေရှိကိုရှိရမှာအဲ့ဒါကိုပြည်သူကိုချပြရမှာပြောချင်တာကတော့ဘောရာတိုင်းဆိုရင်ဒါအလုံးညှိထားပြီးတော့တယောက်မင်းရတာပြောငါရတာပြော तू ရတာပြောဟိုလူရတာပြောဖြစ်ကုန်မှာပေါ့အဲ့ဒါဆိုအာနာရှင်ပဲအဲ့ဒါအာနာရှင်စနစ်ပဲတဘောရာမတူနိုင်ဘူးဘလုံးမမတူနိုင်ဘူးအခုကျွန်တော်တော်လိုင်းကိုသွားနေတဲ့လမ်းကြောင်းမှာတော့တော်လိုင်းကိုခြိတက်ခြင်းနဲ့လမ်းကြောင်းဥမာကျွန်တော်ရံမုံငွေရှာတဲ့နီးတွေတယောက်ပြောဘဲတူမလဲတဘောရာအဲ့ဒီချိန်မှာကျွန်တော်တို့ကဆွေးနွေးတိုင်းညှိနှိုင်းတာတွေဖြစ်စေချင်တာအဲ့ဒါကိုကြည့်ပြီးတော့ဟာဟိုတစ်ဖက်ကရန်သူကအားရသွားမယ်ငါတို့အချင်းချင်းမညီဘူးအဲ့ဒါမဟုတ်ဘူးအဲ့လိုမျိုးတွေးလို့ကိုမရဘူးကျွန်တော်တို့သွားတဲ့စနစ်မှာသားမျိုးတွေပေါ့သဘောထားမျိုးစုံကိုထင်ဟပ်စေအောင်ပြဖို့လိုတယ်။ဘာလို့ပြည်သူညီလာခံဖြစ်တဲ့အတွက်တိုက်ပြည်မှာရှိတဲ့အစုအဖွဲ့အားလုံးပါတဲ့အတွက်အဲ့ဒီအစုအဖွဲ့အားလုံးရဲ့သဘောမတူညီသောသဘောထားမျိုးစုံကိုထင်ဟပ်နိုင်တဲ့ program လေးတွေတင်ပြပေးဖို့လိုအပ်တာ။အဲ့တော့ဆွဲဆောင်အားနည်းမှုမရှိဘူးပြည်သူတွေစိတ်ဝင်စားဘူး။အဲ့ဒီပြောတဲ့လူတွေရဲ့စကားတွေကိုပြည်သူတွေနားထဲကိုမရဘူး။အင်တာဗျူးတိုင်းအင်တာဗျူးတိုင်းမှာသူတို့ပြောနေတဲ့စကားတွေပဲအဲ့ဒီမှာပါတဲ့လူအားလုံးဒီမီဒီယာတွေနဲ့အတိအသင့်အင်တာဗျူးလာပြီးသားအဲ့ဒီမှာပြောတဲ့စကားတွေကိုပဲပြန်သုံးနေတာပြည်သူတွေကစိတ်ဝင်စားတော့ဘူးဟုတ်ပါတယ်ပြည်သူတွေရှိမှပြောကြမယ်ညကျွန်တော်ပြောကြတာအဲ့ဒါကိုကြည့်တော့တစ်ဖက်ကအမဟုတ်ဘူးအဲ့ဒါကျွန်တော်သွားကြတယ်မူစီစနစ်ပဲဒါမျိုးလေးလေးကိုဖန်တီးပေးပါဒါပေမဲ့အခက်ခဲရှိတယ်သိပါတယ်ဟာလူကြီးတွေကတက်လာပြီးမိကွန်ကြီးတွေပြောနေမိကွန်ကြီးတွေချွေနိုင်ငံတော်သမ္မတကဘလို့ခံလိုက်ပါတယ်ဘသူ့ကိုတွေးလိုက်ပါတယ်ဘသူ့ကိုခေါ်တွေးလိုက်ပါတယ်အဝါဒါခံပါတယ်ဂါဝါရကရဝါပြုပါတယ်ဒါနဲ့မပြီးပါနဲ့ပြည်သူညီလာခံစစ်စစ်ဖြစ်အောင်ကြိုးစားပေးပါအခုလည်းကြိုးစားနေတယ်အခုလည်းကြိုးစားနေတဲ့အတွက်ကျေးဇူးလည်းတင်တယ်အောင်လည်းအောင်မြင်တယ်ကြုံနေတာကတော်လိုင်းကြီးလုံနေတာတော့မတူဘူးတဲ့ ATA စနေတဲ့အဲ့တော့ဒါလေးတွေကျွန်တော်အမြင်လေးချပြလိုက်တာပါဟိုကျွန်တော်ဒါရှုတော့တခုပေါ့နော်ဒါမဲ့အရာရာမှာကိုဖြစ်ချင်တယ်လို့ဖြစ်ဖို့ကလည်းမလွယ်ဘူးလေပြောချင်တာကဒီ moderator လုပ်တဲ့လူတွေကခဏတော့ကျွန်တော်ပြောသလိုဒီ program တွေကိုမိနစ်နဲ့စက္ကန့်နဲ့အချိန်ပေးပြီးတော့ဒီတိကျတဲ့ဟာတွေပြောဆိုဖို့ဒီလိုအပ်တယ်ပေါ့နော်ဟုတ်ကလည်းစာဖတ်ပြနေသလိုကြီးလူတွေစိတ်ဝင်စားဘူးတဲ့မိမျိုးဖလာတွေပုံစံဖြစ်နေမကန်နိုင်တော့ဘူးတဲ့ဗီဒီယိုလေးတွေအကူအညီလိုနေပါတယ်ဟုတ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးသူတို့ဗလာအကူအညီနေဗလာဆွေးနေဒါမျိုးတွေပေါ့ဒါပေမဲ့သူတို့ကဒီဥစ္စာကဟိုနိုင်ငံအဆင့်ဆိုပြီးတော့သူတို့ကဆွေးနေပွဲလုပ်တာဖြစ်တဲ့အတွက်တော့ဟိုတမျိုးပေါ့နော်ဟိုတို့တော့လေဟိုဟိုပြည်သူညီလာခံဖြစ်တဲ့အတွက်ပြည်သူတွေပါဖို့လိုအပ်တယ်နာထောင်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့လေကောင်းပါလေမကောင်းဘူးလို့ကျွန်တော်မပြောပါဘူးယေရှုလည်းတင်ပါလေဒါမဲ့ဟိုပြည်သူတွေကစိတ်ဝင်စားမဖြစ်ဘူးပေါ့ဟိုအချိန်ပြည်ပြီးဂရုစိုက်ပြီးနာထောင်ရတာပေါ့ဟိုပြောလိုက်နာထောင်လိုက်နေတယ်သူဘာကိုဆိုလို့နေလဲဒီနေ့ဒေါ်လာကြီးနဲ့ဘယ်လိုခက်ဆက်နေလဲသူပြောတာကရုပ်ပြီးရှိတယ်ဒီနေ့ဒေါ်လာကြီးကိုဘယ်လိုအကူအညီမလဲဒါမျိုးတွေပေါ့ဟိုတခါလာလေမနေ့ကကျွန်တော်နည်းနည်းလေးဝေဖန်ခြင်းနဲ့เนาะမနေ့ကသူတို့ဆွေးနွေးပွဲတစ်ခုမှာဆွေးနွေးသွားသလိုပဲကျွန်တော်တော်လိုင်းရေးစကောဝိုင်းလုပ်နေတယ်ကျွန်တော်လူခုရေးစကောဝိုင်းမဟုတ်ဘူးအခုကကျွန်တော်တို့ကမကွဲဘူးဖြစ်နေတာရှိတယ်တော်လိုင်းရေးအတွက်မနေ့ကစကောဝိုင်းတစ်ခုကျွန်တော်နားထောင်လိုက်ရတယ်လူခုရေးစကောဝိုင်းမဟုတ်ဘူးဒါပေမဲ့အိမ်မှာသူတို့ဒီအမျိုးသမီးရေးရာနဲ့ပတ်သက်ပြီးတော့ဒီကြားမဒန်းတူမှုအဲ့ဒါတွေလာဆွေးနွေးနေတယ်အဲ့တော့မအပ်စပ်ဘူးဒါပေမဲ့အဲ့လိုပြောလိုက်လို့ပြောမယ်ဒီအမျိုးသမီးတွေဟိုတင်းကိုပြောနေတာမဟုတ်ဘူးကျွန်တော်တို့အပြည့်အဝလက်ခံပြီးသားဒီမိုစနစ်မှာ
အဲ့ဒါကလူခွေစကားဝိုင်းအဲ့ဒီစကားဝိုင်းဟိုတော်လိုင်းရေးလို့ဖို့စကားဝိုင်းမှာအမျိုးသမီးခေါင်းဆောင်တယောက်ဖြစ်တယ်ဒါလောက်ဆိုတော့ကျင်းနေပြီငါဒီတော်လိုင်းရေးမှာအမျိုးသမီးတွေကဘလို့ပါပြီးတော့အမျိုးသမီးတွေကအမျိုးသားတွေကဘလို့နေနေတွေကအမျိုးသမီးတော်လိုင်းရေးရတယ်အမျိုးသားတွေတော်လိုင်းရေးနဲ့ဟိုအဲ့ဒီရာဇဝင်ကြီးကိုဒီမှာလာခင်းနေတယ်ဒါကိုကျွန်တော်ဆိုလိုချင်တာဒါဥပမာတစ်ခုပဲပေါ့ဒီတော်လိုင်းရေးတွေတော်လိုင်းရေးအကြောင်းကိုမတန်လိုင်းဤတဲ့နိုင်ငံအသစ်ကိုသွားမယ်ဆိုတော့အကြောင်းကိုပြောတာတော်လိုင်းဤအကြောင်းပြောရမယ်သူအမျိုးသမီးကိုစားအမျိုးသမီးကဘယ်လိုလုပ်ပြမယ်အမျိုးသမီးကတော်လိုင်းမှာဘယ်လိုပါမယ်ပြီးတော့နိုင်ငံတိဆောက်ရေးမှာအမျိုးသမီးတွေကဘယ်လိုဒါတော့ပဲဟိုအမျိုးသမီးနဲ့အမျိုးသားနဲ့ခွဲခြားဆက်ဆံတဲ့ဟိုယာဇဝင်ကြီးနဲ့အမျိုးသမီးတန်းတူအခွင့်အရေးရမယ်အမျိုးသမီးတွေအရှိသာပေးရမယ်အမျိုးသမီးတွေပါဝင်ဖို့လေအမျိုးသမီးတွေအချိုးစားဘယ်လောက်ပါရမယ်ဆိုတဲ့သူတို့တုတ်ယိုးကျိုးနေတဲ့သူတို့တသက်လုံးအင်တာဗျူးတွေမှာပြောတဲ့စကားတွေကိုပဲဒီမှာလာလာပြောနေတယ်ပြောချင်တာကဒါတော်လိုင်းဤလုပ်နေတာတော်လိုင်းဤတို့စကားပြောနေတာမပါဘူးလို့တခုမှမပြောဘူးနော်ဒါကိုကျွန်တော်ဆိုလိုတာဒါမနေ့ကကျွန်တော်သကဝိုင်းတစ်ခုခါနေပြီးတော့ဒါကိုရတာပြောချင်တာဒီအချိန်မှာကြားမတန်းလို့ကျွန်တော်တို့အပြည့်ဝလက်ခံတယ်လူသားကိုလူသားလို့ပဲမြင်တယ်ကျွန်တော်တို့သွားချင်တဲ့စနစ်မှာလူသားကိုလူသားလို့ပဲမြင်တယ်လူသားကိုလူသားလို့ပဲဖြစ်နေအပြည့်တဲ့အမျိုးသားအပြည့်ဖြစ်အမျိုးသားအပြည့်လူသားပဲလူသားဒီလူသားပဲအဲ့မှာအမျိုးသမီးတွေအားလုံးကိုပြည်သူကထောက်ခံရင်လေအမျိုးသမီးတွေအားလုံးကိုလွတ်တော်အမတ်ပေးလို့မှာအမျိုးသမီးတွေအားလုံးကိုပြည်သူကမဲပေးလိုက်တယ်ဆိုရင်လေအဲ့ဒီအမျိုးသမီးတွေအားလုံးအုပ်ချုပ်တဲ့နိုင်ငံတော်ကျွန်တော်တို့ကလက်ခံပြီးသားတော့ကျင်နာကကျွန်တော်တို့အမျိုးသမီးကိုအမျိုးသမီးလို့မြင်တာမဟုတ်လူသားလို့ပဲမြင်တာဒါပေမဲ့တော်လိုင်းကြီးကာလာကကြတော့တော်လိုင်းကြီးကာလာကကြတော့တော်လိုင်းကြီးလုံနေတာတော်လိုင်းကြီးဆွေးနွေးပွဲလုံနေတာဒီကိစ္စတွေအဲ့ဒီကိစ္စတွေကဒါလူခွေနဲ့ပတ်သက်တဲ့ဥပဒေရေးရာကိစ္စဒီမှာလာဆော့ဆော့ပြောကျွန်တော်တို့ဒီတော်လိုင်းကြီးရဲ့အချိန်တွေမှာလူစိတ်ဝင်စားဘူးဒါကိုဆိုတော့ဆိုချင်တာအခုလည်းလူညီလာခံတွေမှာဒါတွေကိုရှောင်ရမှာဒါတွေဆွေးနွေးပွဲလုပ်ကြည့်ရင်တော့လူခွေညီလာခံတော့လို့ဒါတော်လိုင်းကြီးနဲ့ပတ်သက်တဲ့ညီလာခံလုံနေတာဒါကိုကျွန်တော်ဆိုလိုချင်တာဟုတ်တော့တန်ရပဲလာပြောနေတယ်ဆွဲဆွဲပြီးပြောနေကြတာလေဒါကိုကျွန်တော်ဆိုလိုချင်တာသူတို့တည်ပြီးသားသူတို့အမျိုးသမီးဗာ WLP လို့ခေါင်းဆောင်တွေနောက်အမျိုးသမီးအဖွဲ့အစုံနဲ့ပတ်သက်တဲ့လူတွေဟို LGBT တွေအားလုံးတည်ပြီးသားအားလုံးလက်ခံပြီးသားအားလုံးသူတို့ပြောချင်တာကဟိုကျွန်တော်တို့လူပေါ့ဟိုအသားညိုတဲ့လူအသားမဲတဲ့လူကိုကိုအားငယ်တယ်လို့သူတို့ကိုသူတို့အားငယ်ပြီးပြောနေတယ်ဘယ်သူမှသူတို့ကိုမခွဲခြားဆက်ဆံဘူးအားငယ်စရာလည်းမလိုဘူးပြောချင်တာကကျွန်တော်တို့ဒီတော်လိုင်းရင်းမှာလူတိုင်းကိုတန်းတူကျွန်တော်တို့ကအသိမှတ်ပြုထားပြီးသားကျွန်တော်တို့သွားကျင်တဲ့စနစ်မှာလူကိုလူလို့ပဲမြင်တာလူကိုလူလို့ပဲမြင်တာဖြစ်လို့အမျိုးသမီးပဲဖြစ်ဖြစ်ခဏတော့လိမ်မဆက်ဆံလူဖြစ်ဖြစ်ကိုလည်းမသန်းဆုံအကုန်လုံးကျွန်တော်လူလို့မြင်ထားပြီးသားအဲ့ဒီအတွက်ကျွန်တော်ဒီနေရာမှာအထူးပြေချပြစရာမလိုတော့ဘူးအဲ့ဒါမင်းအဲ့ဒါမျိုးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတွေတည်တတ်ရှိတယ်အဲ့ဒီဆွေးနွေးပွဲကြရင်သင်ချပြောဒါပေမဲ့အခုတော်လိုင်းကြီးနဲ့ပတ်သက်တဲ့ဆွေးနွေးပွဲမှာဒါတွေအားလုံးဒီသူတို့ဒန်းတူဗျာတကြက်တကြက်ပေးထားပြီးဖြစ်တဲ့အတွက်ကိုကိုကလည်းအားငယ်ပြီးပြောစရာမလိုတော့ကိုပြောစရာရှိတာပြောတော့ချပြောတော့တော်လိုင်းကြီးအတွက်ပြောတော့အခုလိုညီလာခံဆိုရင်တနိုင်ငံလုံးနဲ့ပတ်သက်တဲ့ကိုကြက်ရခဏမှာပြောတော့ဒါကိုကျွန်တော်ကဆိုလိုချင်တာကိုပြောချင်တာကကိုဒန်းတူတကြက်တကြက်ရတယ်ဆိုတာယုံယုံကြည်ကြည်နဲ့ပြောပါမှာဒါကိုကျွန်တော်ပြောချင်တာဒီရာဇဝင်တွေရှင်းစရာမလိုဘူးဟုတ်ပါတယ်ကျွန်တော်ပြောချင်တာဟိုအခုအနေထားလုပ်ပေးတာကျေးဇူးအများကြီးတင်တယ်ကျေးဇူးလည်းတင်တယ်ကောင်းလည်းကောင်းတယ်တကယ်ကောင်းတယ်ဒါပေမဲ့ဒီ Facebook အခြေခံဥပဒေရဖို့ဘယ်ဆင့်ရောက်ပြီလဲသူတို့ဘာတွေဆွေးနွေးထားပြီလဲအခု NUCC ကပြည်သူတွေကြားချင်တာဒါပဲFacebook အခြေခံဥပဒေဘောတူထားပြီလားဒီ NUC ကနေမျောနေတာ Facebook အခြေခံ Facebook အခြေခံဥပဒေမှာဘယ်လောက်သဘောတူညီချက်ရထားပြီဘယ်ခန်းခါတာကညှိနေတယ်အဲ့ဒီအတွက်ကျွန်တော်တို့အခုဆွေးနွေးမယ်ဒီဥစားကြီးရှိမယ်ချပြမယ်ပြည်သူ့ဝင်ဆွေးနွေးမယ်ဒါလောက်ဆိုရပြီဒါကိုပြောချင်တာလူချင်းနဲ့ပွိုက်ပေါ့တို့တော့မကောင်းဘူးလားလို့မေးကောင်းတယ်နော်ကျေးဇူးလက်တင်တယ်ဒီလူတွေကိုကောင်းဆောင်တွေကိုအဲ့တော့ယေရှုမြတ်ကြီးတင်ပါတယ်အပြုသဘောကျွန်တော်ရဲ့ရှုတော်တခုတင်ပြတာပါကျွန်တော်ရဲ့သဘောထားပဲဖြစ်မယ်တင်ပါတယ်ကျွန်တော်ရဲ့သဘောထားဥဒိယအမြင်ပဲဖြစ်မယ်တင်ပါတယ်အားလုံးကိုယေရှုတင်ပါတယ်ကျွန်တော်ကတော့ဒါတော့ပဲကျွန်တော်ကတော့ပြောချင်ပါတယ်ဒါပေမဲ့ကျွန်တော်ပြောပြီးသားပါ NUC ရဲ့ညီလာခံကိုအပြည့်အဝထောက်ခံတယ်အပြည့်အဝထောက်ခံတယ်ဒီနေ့လုပ်ပြီးတဲ့ခေါင်းဆောင်များကိုလည်းအပြည့်အဝယေရှုတင်တယ်ဒါပေမဲ့ပြည်သူထိအောင်ရှင်းရှင်းလင်းလင်းဘယ်အဆင့်ရောက်နေပြီလဲဘာဖြစ်နေပြီလဲဘာဆက်လုပ်မလဲဒေါ်လာကြီးမှဘာဆက်လုပ်မလဲဘယ်လောက်သွားမလဲဘာရည်မှန်းချက်လုပ်ထားလဲ
ပြည်သူကြားကျင်တာဒါပဲအဓိကမေးရအဲ့ဒါလေးဒီကိုကျွန်တော်ကတင်ပြပေးလိုက်ချင်ပါတယ်အကြီးတော်ပုံနိုင်နေပါပြီကျွန်တော်လည်းဒီဒုတိယပိုင်းကိုဆက်လက်နှာထောင်းလိုက်ပါအောင်မယ်ညနေကြမှာပဲကျွန်တော် live ကိုထပ်ပြောပါမယ်ဟိုကျွန်တော်အမေးဖြေလေးလုပ်ပေးပါမယ်5မိနစ်ပေါ့နော်ဒါကျွန်တော် show ဖြစ်တဲ့အတွက်ကျွန်တော်နောက်ကြွားရလဲခွင်းလို့ပါကျွန်တော်မနေ့ကဆိုတနေ့ကိုမအေးကြီးမရလိုက်ပါဘူးကျွန်တော်အလုပ်နိုင်ရှင်းစင်လာပြီးတော့အဲကြောင့်ဒီနေ့ကျွန်တော်ည UK ကျညာဆက်နေလာတော့အေးလိုက်တာအခုမှနိုးတာပါအဲလွန်ခဲ့တဲ့6ရက်စာကျွန်တော်ပြန်အေးရတာပါကျွန်တော်ကနေ့ညတလဲစီအလုပ်လုပ်ရတဲ့လူဖြစ်တဲ့အတွက်အေးရတယ်မမှန်ပါဘူးဒါပေမဲ့အကျင့်တော်ဖြစ်နေပါပြီ10နှစ်အတွေ့အကြုံရှိပြီဆိုတော့အကျင့်ဖြစ်နေပါပြီပဲရှင်ပြောင်းနေတယ်တဲ့ဟုတ်ကဲ့ပါအမှန်ပဲနားထောင်ရတဲ့အချိန်ခါနေထားနေလွယ်နေစကားပြောမှုရစီးစီးနေဝမ်းနဲ့ကွဲဖို့အခုမှလိုတယ်တဲ့အခုချိန်မှာတဲ့မန်တရားပါတဲ့သုံးရတာလို့မှဆိုတော့ကျွန်တော်တို့ထပ်ပြီးစောက်ကြည့်ရမယ် energy ကနိုင်ငံရေးပြူဟာနိုင်ငံရေးပြူဟာမူတည်တံ့ထက်ခတ်မှုလို့တဲ့ PDF လေးတွေပြူဟာခင်းတယ်လို့ပေါ့အခုကနိုင်ငံရေးသမားတွေတက်တက်မပြောနိုင်တဲ့ကပြူဟာနဲ့ကင်းကွာတာများအဓိကကဂျာကလာဖွဲ့စည်းကိုလုံးရမှာကိုမရအောင်စီလူးနေကြတယ်တဲ့ကောင်းတယ်ကောင်းတယ်မျက်စိဆက်တယ်ပေါ့တဲ့ညမှာ live လွှင့်မှာ live ပါမှာကျွန်တော်ည live လွှင့်မှာပါနောက်ကျွန်တော်ဒုတိယပိုင်းလွှင့်အောင်ပါတပြောင်းနေမဖွင့်စင်ကျင်တော့ဘူးတဲ့အဓိကလိုအခြေကဘာလဲပြည်သူကိုဘူပြောတဲ့ဘယ်လိုဆိုရင်ပိုကောင်းလဲဆိုတာအဖြေရှာတဲ့ပြောတဲ့တဲ့ဖြေတဲ့အန်စူညီလာကန်တကယ်ထောက်ခံပါတယ်တဲ့တသေးသားလည်းဖြစ်နေရမှာပါတဲ့အချိန်များများယူပါတဲ့ထပ်ကလို့ရအပေါက်အောက်တွေအပိတ်ခံရပါတယ်ခင်ဗျာတဲ့ဟုတ်ကဲ့ပါဘယ်လိုင်းကလာလဲညွှန်ပါဦးကျွန်တော်ကတော့မစ်စမားကနေကြည့်လိုက်တယ်ခင်ဗျာမစ်စမားကနေကျွန်တော်ကြည့်လိုက်ရတယ်မစ်စမား TV ကနေလာပါတယ်TVB ကလာမှာပါခစ်တဲ့ဘာလို့မှလာမယ်တင်ပါတယ်အရာအလုံးကိုပြည်သူကနားလည်ပြီးသားပါတဲ့တော်လိုင်းရဲ့အမြင်အောင်မြင်အောင်ခေါင်းဆောင်တွေပြပြသားပြောတင်ပါတယ်မင်္ဂလာပါဆရာအဲဆိုအလုံးကိုကျေးဇူးတင်ပါတယ်နော်ညနေကြမှာကျွန်တော်အခြေပြောပါမယ်ကျွန်တော်လည်းသူတို့ live တွေနားထောင်ကြည့်လိုက်ကျွန်တော်အဆဆုံးနားမတော်အောင်သိဘူးခင်ဗျာကျွန်တော်ဒီခေါင်းဆောင်၃ယောက်ရဲ့ဖွင့်ပွဲမှာကိုမင်းကိုနိုင်ရဲ့ဆရာဦးကျော်ကြည်ညိုရဲ့ဆရာခူးရဲ့ဖွင့်ပွဲစကားကိုနားထောင်တယ်နောက်ပိုင်းဟာတွေကကျွန်တော်ကြော်ပြီးတော့နင်းနေနေစီလိုက်နားထောင်လိုက်တာဟိုအစားဆုံးနှစ်နိုင်ခွဲလဲကျွန်တော်ဒီအခုလဲကျွန်တော် live လဲပြောချင်းနေတဲ့အတွက်အချိန်မရသေးလို့ပါကျွန်တော်တေချာအသေးစိတ်နားထောင်ပါအောင်မယ်ဟိုပြည်သူညီလာခံဖြစ်တဲ့အတွက်ပြည်သူတွေရင်ထဲကိုထိတ်မဲ့ပြည်သူတွေသိချင်တာကိုရှင်းရှင်းလင်းလင်းဖြစ်ပြီးတော့ဒီညီလာခံရဲ့ရည်ရွယ်ချက်ကိုညီရွယ်ချက်ကိုဒီဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ထိထိရရောက်ပြောကြားတင်ပြပေးနိုင်တာမျိုးကိုပဲဖြစ်ပါစေလို့လည်းကျွန်တော်လည်းဆုတောင်းပေးလိုက်ပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်အရေးတော်ပေါ်အောင်ပါမည်ကျွန်တော်ညနေကျရင် live လွှင့်ပါဦးမယ်ဒုတိယပိုင်းလွှင့်ပါမယ်